ni bwe a lo teke bwe kwan to bwe ba tu tin ku tin chano hu yang ku le kaw ne chano tin ya ka sa la ma le a kaw hu chu ka ba a ko lo da a ko le myin na ba hla bo lo bo lo me ka sa wa ja la ya ba le ya hu ta lo na lo me ne ne bo a yin so yin di che mya de phaw mo le ka sa ya ja de di ni bo lo u sa bi ka sa wa ja de teke bwe kaw to bwe ba chano lo wa hu le ကျွန်တော်ကဟိုဘောကျွန်တော်အထင်မသေးပါဘူးလိုကယ်ပလေယာတွေစုစုမဲ့လဲကစားပုံရောတူကြီးရဲ့ပေါ်ဖော်မန့်တွေရောတော်တော်ကောင်းပါတယ်အဲသူတို့ဟိုအေးအောင်မှာငါးခုချုပ်လာတယ်ဟိုဘယ်လိုပြောမလဲဆိုတော့ဒီနေ့အားလုံးလွတ်သွားတယ်နောက်ဖယ်နေဒီခုကြီးပေးရတယ်အောင်းလွတ်တော့ဘူးပေးရတယ်အဲ့တော့ဒီနေ့ပုံမှာသူတို့အထင်ကစားပုံတော်တော်ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ကလည်းသူတို့ကစားလို့ကြည့်ပြီးတော့
no siya da di de finishing ni, jono di de kong finishing ni tiang dong mesum, no di de pu di ne li niya ban nai mai.